ကျွန်တော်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 
ကျမတို့ကိုကျမတို့အတင်းမထွက်လို့ပြောပြီးတော့ကလေးတွေကိုအဲ့လိုမျိုးဖိနှိပ်ချုပ်ကြတာဒါတရားမျှတာမူလားလို့ကျမသိကျင်တာပါအမေဆူညံညံလည်းကြားတယ်ဝန်ကြီးဘာဖြစ်တာလဲလေအဲ့လိုတွေကိုကျတော့အတင်းမထွက်လို့ပြောပြီးတော့ကလေးတွေကိုအဲ့လိုမျိုးဖိနှိပ်ချုပ်ကြတာဒါတရားမျှတာမူလားလို့ကျမသိကျင်တာပါအမေဆူညံညံလည်းကြားတယ်ဝန်ကြီးဘာဖြစ်တာလဲလေ ဒီရခွင်းနဲ့ကလေးတွေကမတွေ့သေးဘူးရှေ့နေနဲ့ခဏလေးတွေ့ကြမှာလေဆိုတာကိုသူတို့အကုန်လုံးကအဲ့လိုမျိုးဒီရခွင်းနဲ့ကိုအတင်းထည့်ပြီးတော့အတင်းမဲ့ပေးမတွေ့ဘူးဆိုပြီးတော့အတင်းစောင့်တွန်းတာလေမိသားစုတွေကိုလည်းနည်းနည်းတော့လည်းငဲ့ညာတနာတင်တယ်လို့ထင်တာပေါ့ဟုတ်တယ်မလားတလောက်ပါပဲကျွန်မသိပ်မပြောချင်ကျွန်မအားသိဟိုဟာဖြစ်တယ်ဦးမြင့်လည်းခဏလေးအားဒီမှာလေကျွန်တော်တို့တရားယုံနိ
ကောင်းမွန်တာမဆက်ဆံနေကြအောင်ကျွန်တော်တို့ကကုလပြဿနာတက်ရတာဖြစ်တယ်ကျွန်တော်ချင်းတယ်ကျွန်တော်ချင်းတယ်ဒါတစ်ခုပါနောက်တစ်ခုပါစစ်တပ်ကတော့ရဲ့စစ်သားတွေတရောလိုလားသူတွေကိုဆိုလို့ရှိရင်ထောင်ထဲကိုထည့်ပြီးတော့တို့ကကျွန်တော်တို့ညီမနေဆက်တာဖြစ်တယ်အဲ့ဒါအဲ့လိုစစ်ရာဇဝင်ကောင်တွေကိုပို့မယ်နေတဲ့တနေရာပဲရှိတယ်အဲ့ဒါ ICC ပါ မတမလာမှာရှိတဲ့စစ်ဘောကြောင့်တွေကို ICC ပို့ပြီးဒီကောင်ချုပ်ဖို့လုပ်တယ်။ဆက်တော့အင်းတွေကလူတောက်ဖို့ကပြတ်မှုကြီးနေတော့။ဘယ်လိုလဲ။ဘယ်လိုလဲ။ရင်းတော့ရဲ့ဟန်တန်လေးတွေတန်ဖက်ခံရတာအခုတော့မိမပါတန်ဖက်ခံနေရတယ်။ဟိုကတော့ဘယ်လိုလဲရဲမတော့သွေးနေရတယ်။ဘယ်ကော။ဒီကူကကလေးတွေကဒီ တရားယုံနဲ့ဝင်လာတာပေါ့နော်ဆီယမကတော့မမြင်လိုက်ဘူးမမြင်လိုက်ဘူးဆိုတာလူတွေကလည်းတအားများနေတော့မတွေ့လိုက်ဘူးဝင်လာတဲ့အချိန်မှာရှေ့နေနဲ့တွေ့ကျင်တယ်လို့သူကပြောတယ်အဲ့တော့ဆီယမကလည်းသွားတယ်ဒါမလို့အဲ့ထေကရဲတပ်ဖွဲ့ဝင်တချို့ကနေပြီးတော့မှရှေ့နေနဲ့တွေ့ကျင်တယ်ဆိုတဲ့ကိစ္စကိုသူတို့ကဆောင်ရွက်မပေးဘဲနဲ့အတင်းတွန်းပြီးတော့မှဒီတရားယုံနဲ့ကိုဝင်တရားယုံဆိုတော့တရားခွင်
ဒီတက်ဟိုကလွတ်တော်ရန်ကုန်တိုင်းဒေသကြီးလွတ်တော်ကနေပြီးတော့မှတရားဝေဆမှုကြီးတိုင်းစားများလက်ခံကြီးပေါ့เนาะဖြန်ပြီးညီနိုင်အဲ့ဒီကောမဒီကတာဝန်ရှိတဲ့သူတွေဥက္ကဋ္ဌအတွင်းရေးမှုနဲ့အဖွဲ့ဝင်သူတို့သုံးယောက်ကလည်းဒီလိုဖြစ်နေတဲ့အနေအထားမျိုးတွေဒီတရားခွင်ရဲ့အနေအထားတွေကိုသူတို့ကလာပြီးလက်တွေ့လာကြည့်တာပေါ့လာကြည့်တာနဲ့စုံလိုက်တဲ့အခါကျတော့ရေသူတို့လည်းအခုလိုအနေအထားမျိုးကိုတွေ့သွားတာပေါ့ဒီလိုအနေအထားမျိုးဆိုတာကတော့သူတို့ဆရာတွေကလည်းပြောပြတယ်ဟိုဒီတတ်တရားခံเนาะကြည်လင်းတို့အင်းစိန်မှာအချုပ်ထုတ်ထားတောင်မှရဲဝင်နှန်းနေရအကျဲမဖြစ်ဘူးအေးစီစီပဲအဲတရားခွင်တွေကိုခေါ်သွားတယ်အေးစီစီပဲဝင်းရံတယ်เนาะအဲအဲ့လိုအနေအထားမျိုးရှိအခုဒီចောင်းသားတွေကိုခေါ်တဲ့နေရာမှာတော့ဟိုလိုအပ်တာတွေပို့ပြီးရဲဝင်နှန်းနေလုံခြုံရေးတွေကလည်းများနေတယ်နောက်တစ်ခါចောင်းသားမိဘတွေဘက်ကလည်းပဲများတယ်ဟိုနောက်တစ်ခါအပြင်ကနေပြောမှဆရာမတို့ကမေးတဲ့ခါကျတော့အပြင်ကနေလေ့လာသူပါလို့ပြောတယ်ဒီတရားရုံးတွေကတော့ open court open court ဆိုတာကတော့လေ့လာလို့ရတယ်မလေ့လာလို့မလေ့လာစရာမလို့လေ့လာလို့ရတယ်ခွင့်လည်းပေးရတော်တော်လည်းပဲလေ့လာမယ်ဆိုတဲ့ရည်ရွယ်ချက်ကလေးနဲ့တည်ချင်လို့စိတ်ဝင်စားလို့လေ့လာတယ်ဆိုတဲ့အဆင့်တည်းပို့သွားလို့ရှိရင်မလိုလားအပ်တဲ့ပြဿနာတွေဖြစ်လာနိုင်တယ်အဲ့တော့ရဲဝင်တန်းနေလုံခြုံရေးတွေအများကြီးပေးထားတာလည်းပဲလူလာတဲ့ပူတယ်လူဆံမတို့ကမြင်တယ်ကြာဒီနေ့ကလည်းပြတ်သွားပြီဘာမှပြောနေလားဆရာဒီဘာကြောင့်လဲဆိုတော့ဒါကြီးပါဦးဒီနေ့ကကျွန်တော်တို့တင်ဆက်ဖို့တစ်ခါကစောင့်ွက်ထားတယ်ဒါအောင်လက်ခံနဲ့ခံလိုက်တာအများကြီးမှဆက်ပါတယ်